Sit on a shin dollar yima, nine a chill and now mjabune, dollar e da upi dabu, mutan yu, soya apuego, dollar e in azuri got tight on like barre. Maniga tanning a mess on muma, tomato nesang up at puega, usang, jimbagere, don't let town him yam shilly long yerobon, take me a canama, new dollar e siara, ua yamaga, a coolo major geraba. Dollar e a chia biro, nanga e a no yoni de Hashiba, nanga e a no yoni de lita, pajo di lubiora lesui, yene, nanga yima. ตบอตุญญีมุบ่ไอ้ตบอตุญญีมุဆိုတော့အခုကိုယ့်ရဲ့ပြည်တွင်းမှာရှိတဲ့အဖွဲ့အစည်းတည်တည်ကိုမဟာမိတ်အနေနဲ့စုဖွဲ့မှုမလုပ်နိုင်တာဒီနိုင်ငံရေးနောက်ရောက်ရှင်းလို့ဦးစင်းနေပြောကြပါတယ်နောက်ဦးစင်းတို့မှာဒီတော်လိုင်းကြီးကနိုင်ငံရေးကခြေရောက်ပြီးတော့တော်လိုင်းကြီးကခြေရောက်ထွက်နေခါမှာအစမပြေမှုတွေများစွာကြုံတွေ့ရတယ်အဲ့တော့ဘာကြုံတွေ့ရလဲဆိုလို့ရှိရင်ဦးစင်းတို့နိုင်ငံရေးအရာအ
ောင်းဆုံးဖြစ်အောင်ပူကျူးစားဖို့လည်းလိုအပ်ပါတယ်အဲနောက်တစ်ချက်ကနိုင်ငံရေးမှာဥဆောင်တဲ့အစိုးရသည်အစိုးရတည်းရရှိပြီးတော့တော်လှန်ရေးအစုဖွဲ့ရှိပြီးတော့တော်လှန်ရေးကိုအကောင်အထည်ပေါ်နိုင်သေးတာရဲ့နောက်တစ်ချက်ကတကယ်စူးစမ်းအထုတ်နေတဲ့ EOS ရှင်နဲ့မဟာမိတ်မဖြစ်နိုင်သေးတာနိုင်ငံရေးနောက်ကျခြင်းလို့ဦးစစ်ဆိုချင်တာဖြစ်ပါတယ်လက်ရှိ NUG အနေနဲ့တော်လှန်ရေးတပ်ဦးပိသားဖို့လိုအပ်တယ်လို့အညာဒေသမှာလည်း10 20ခုစစ်စင်ရေးလိုမျိုးအောင်မြင်မှုရနိုင်မှုလိုနေတယ်လို့ဦးထွန်းကြည်ကဆိုခဲ့ပါတယ်အညာအောင်မှတော်လှန်ရေးအောင်မှနော်ကျွန်တော်တို့တော်လှန်ရေးတပ်ဦးကအညာအတဲနှလုံးကအညာဒါပေမဲ့အခုလက်ရှိအညာဒေသမှာကိုယ့်ချင်းချင်းကြမှာပုတ်တိုက်မှုတာပုတ်တယ်လို့တိုးပြီးတော့ပြင်းပြင်းထန်ထန်ဖြစ်လာတာတွေကိုလည်း NUG MOD ကဥဆောင်ပြီးတော့နော်အရင်ကဂျင်ဘတ်ချက်ချက်ထားပြီးတော့သဘောထားကြည့်ကြည့်နဲ့တွေ့ဆုံဆွေးနွေးညှိနှိုင်းပြီးတော့အပြေရှာတဲ့နိုင်ငံရေးရင်ကျိမှုအသစ်တစ်ခုကိုလည်းသူမတည်ဆောက်နိုင်ဘူးသူမဖော်ဆောင်နိုင်ဘူးတဲ့အနိုင်တက်ရေးတွေမရှိမဖြစ်လို့အနေနဲ့မူပေါ်မှာအခြေခံတဲ့ညီညွတ်ရေးကိုလက်တွေ့ကြတဲ့ညီညွတ်ရေးကိုအများဆုံးတည်ဆောက်ပြီးတော့ ERO တွေနဲ့ NUG ဂျားမှာထိုင်မှာအားကောင်းတဲ့မူဝါဒလမ်းစဉ်ပေါ့နိုင်ငံရေးကမူဝါဒလမ်းစဉ်တွေချမှတ်ပြီးတော့ ERO တွေနဲ့အဲ NUG ဂျားမှာနိုင်ငံရေးကဂတိကိုနိုင်ငံရေးရာ brain နိုင်ငံရေးအရာ MOU တွေကိုအများဆုံးထိုးပြီးတော့စုစည်းစည်းညီညီညွတ်ညွတ်နဲ့20 29မှာလဲဒီစစ်စစ်ရေးကိုဟန်ညံ့ညီအောင်မဆောင်းဆောင်နိုင်ဘူးအခုဒုတိယအကြော့မှာလဲမဆောင်းဆန်နိုင်ဘူးသို့တော်ညာလဲဘုံရန်သူရဲ့လက်ရှိအခြေအနေဒီစစ်ဦးချိုးနေပြီအဲ့ဒါကိုတခါတည်းစစ်ဦးချိုးပလိုက်ဖို့အရေးကြီးတယ် NUG အနေနဲ့ဒေါ်လန်ရေးတပ်ပေါင်းစုတွေနဲ့စုဖွဲ့နိုင်ဖို့အခြေခံဥပဒေတရက်ကိုလည်းအကောင့်ထည့်ဖော်ဖို့လိုတယ်လို့ဆရာတော်ဦးဝါရမကမိန့်ကြားပါတယ်ဖွဲ့စည်းပုံအခြေခံဥပဒေကိုလုံဆောင်နိုင်မှုချွတ်ယွင်းနေတာဟာနိုင်ငံရေးနောက်ရောက်ရှင်းပြပါတယ်ဒါကြောင့်မလို့ဖွဲ့စည်းပုံအခြေခံဥပဒေသာတကယ်လုံဆောင်နိုင်ခဲ့ရင်ဒေါ်လန်ရေးဖွဲ့စုအစုဖွဲ့တွေကြားထဲမှာသဘောတူညီမှုနဲ့မဟာမိတ်စုဖွဲ့မှုဟာဒီတဲ့ပုံပုံအကောင်းလာမှာပါဒါကြောင့်မလို့ဒေါ်လန်ရေးကရှေ့ရောက်ပြီးတော့နိုင်ငံရေးနောက်ရောက်လို့ရှိရင်ဦးဇင်းတို့တော်လိုင်းရေးတကယ်အောင်နိုင်ဖို့ရောအနာဂတ်မှာတော်လိုင်းအောင်နိုင်ပြီးတဲ့ကာလအလွန်မှာလည်းပဲဦးဇင်းတို့တကယ်တမ်းတိုင်းပြည်ကိုအကောင်းဆုံးပြန်လည်ပြီးတော့အကောင့်တွေဖို့ဆောင်ရွက်တဲ့အခါမှာပြုပြင်ရေးတွေတည်ဆောက်ရေးတွေမှာတော်တော်အခက်အခဲတွေ့နိုင်ပါတယ်မနေ့ကအခမ်းအနားမှာစစ်အာဏာရှင်အဆက်ဆက်ကိုတွန်းလှန်ခဲ့ကြတဲ့84 88ចောင်းသားမျိုးဆက်အပါအဝင်နိုင်ငံရေးတက်ကြွလှုပ်ရှားသူတချို့တက်ရောက်ခဲ့ကြပါတယ်ဒါအပြင်ထမင်းတက်နဲ့15ဘက်အဖွဲ့ကလည်းအဖွဲ့ဝင်တွေကိုဂုံပြုတ်မှတ်တမ်းလွှာရင်းနဲ့ကန်ဆမ်းမဲ့အစီအစဉ်တွေကိုပြုလုပ်ပေးခဲ့ပါတယ်